ဒီနေ့အရန် excited ဖြစ်နေပါတယ်။ပြန်လည်းအမှတ်ရရနေတယ်။အခုမင်းတို့နဲ့ဘယ်သူတွဲဆုံလဲဆိုတာစောင့်ကြည့်လိုက်တော့။ Okay, let's start. ယုံကြည်စွာနဲ့ငါချစ်တို့ပုံအားအချင်းနာတွေကိုငါပေးမိပါတယ်။ဒါပေမဲ့လေဖြေရပါလေ Yeah, oh yo, it's way အချင်းနာတွေကိုငါပေးမိပါမယ်။ဘာစူပါမသုံးမွေကဲငါချင်းစရာပဲတင်ရတွေပဲyeah to love it yeah yeah be so beat a chicken